ကျွန်တော်တို့အတူတူကဒီနေ့မှာတော့တမန်တော်ဝိထုအခန်းကြီး19ကနေပြီးတော့ကျွန်တော်အားလုံးကိုနှုတ်ကပတ်တော်သင်ကြားသွားခြင်း ਨੇ တမန်တော်ဝိထုအခန်းကြီး19ကတန်ရှင်သောဝိညာဉ်တော်ရဲ့ explosion နောက်တစ်ဆင့်မြင်တွေ့ရတဲ့အခန်းဖြစ်တယ်တန်ရှင်သောဝိညာဉ်တော်တကူကိုနောက်ထပ် level တစ်ခုမှာဘုရားသခင်မိတ်ဆက်တဲ့အခန်းလေးဖြစ်ပါဒီ2021ကတော့ကျွန်တော်တို့အသင်းတော်ရဲ့ themes ကတော့ the year of holy spirit the year of holy spirit တန်ရှင်သောဝိညာဉ်တော်ဘုရားရဲ့နှစ်ဒါကြောင့်ဒီနှစ်ကတော့ဝိညာဉ်တော်နဲ့ကျွန်တော်ပူရင်းနှီးရမယ်ဝိညာဉ်တော်နဲ့လည်းပူပြီးတော့အကျွမ်းတုံ့ပြန်ဖြစ်ရမယ်တမန်တော်19အငယ်1ပါအာဘောလူသည်ကောရိန္သုမြို့၌နေစဉ်ပေါလုသည်အထက်အရက်များကိုရှောက်သွားပြီးမှအေဖက်မြို့သို့ရောက်၍တပည့်တော်အချို့တို့ကိုတွေ့လျင်သင်တို့ဒီယုံကြည်ဒီနောက်တန်ရှင်သောဝိညာဉ်တော်ကိုခံကြပြီလောဟုမိသည်ရှိတော်တန်ရှင်သောဝိညာဉ်တော်တက်ရောက်ဒီကိုကျွန်တော်မသိပါဟုပြောဆိုကြ၏အငယ်1နဲ့2ကိုတေချာလေးကြည့်စေချင်တယ်အာပေါလုဒီဒါပေါလုမဟုတ်ဘူးနော်အာပေါလုဆိုတာနောက်တစ်ယောက်အာပေါလုဒီကောရိန္သုမြို့၌နေစဉ်တမန်တော်ပေါလုရဲ့ခရီးစဉ်ကသူကကောရိန္သုကနေသူကအေးဖက်ကိုရောက်လာကောရိန္သုကနေအေးဖက်ကိုသူကထွက်ပြေးလာကောရိန္သုကိုလည်းသူကတတလောဒီကောရိန္သုကိုလည်းသူကဒီဘက်ဒီပါလေတတလောနှိတ်တို့ဘာလို့ကနေသူကပြေးလာပေါလုကအဲ့ဒီကောရိန္သုကနေခုသူအေးဖက်ကိုပြေးပြီပေါလုကအာပေါလုကကောရိန္သုမှာရှိနေတဲ့အချိန်နဲ့ပေါလုကအေးဖက်မြို့ကိုသူရောက်နေတယ်သူရောက်နေတဲ့အချိန်မှာဘာဖြစ်လဲဆိုတော့အေးဖက်မှာတပည့်တော်အချို့ကိုတွေ့တယ်တပည့်တော်ဆိုတာဘာလဲယုံကြည်သူတပည့်တော်လို့ပြောကြတဲ့ဟာကယ်ငြိမ်းရပြီလားမရသေးဘူးလားစစ်စရာမလို့ကယ်ငြိမ်းရပြီဒါကြောင့်တပည့်တော်လို့ခေါ်တယ်ယေရှုခရစ်တော်ရဲ့အကြောင်းကိုသေချာသိတယ်ယေရှုခရစ်တော်နောက်လိုက်ဒီတပည့်တော်တွေကိုတွေ့တဲ့အခါမှာအငယ်ညစ်ပါသင်တို့ဒီယုံကြည်ဒီနောက်တန်ရှင်သောဝိညာဉ်တော်ကိုခံကြပြီလို့ဟူမေးသည်ရှိတော်ဟာနဲ့မေးကုန်မေးပြီသူကမင်းတို့ယုံကြည်ပြီးတဲ့အခါမှာနော်မင်းတို့တန်ရှင်သောဝိညာဉ်တော်ကိုခံယူပြီလားတင်တို့ဒီယုံကြည်ဒီနောက်တန်ရှင်သောဝိညာဉ်တော်ခံကြပြီလို့အဲ့ဒါနဲ့တန်ရှင်သောဝိညာဉ်တော်တက်ရောက်ဒီကိုကျွန်တော်တို့မသိပါဘူးပြောဆိုကြ၏ဟာအဲ့ကလေးကဘောလူသဘောပေါက်လိုက်ပြီဒီအဖွဲ့တွေတန်ရှင်သောဝိညာဉ်တော်အကြောင်းနားမလဲကယ်တင်ခြင်းနားလေတယ်ယုံကြည်ဒီနောက်လို့ပြောရတယ်ကယ်တင်ခြင်းနားလေတယ်ကယ်တင်ခြင်းရဖို့ပြန်ဆက်ကစရာမလိုကယ်တင်ခြင်းရပြီသူတို့ကယ်တင်ခြင်းရဖို့ပြန်ဆက်ကစရာမလိုဘူးကယ်တင်ခြင်းရပြီသားကယ်ရင်ရင်လည်းမဆုံးရှုံးကယ်ရင်ရင်မရသေးတာလည်းမဟုတ်ဘူးရပြီသားဒါပေမဲ့တန်ရှင်းသောဝိညာဉ်တော်တက်ရောက်ဒီကိုကျွန်တော်တို့မသိဘူးတဲ့အဲ့ဒါဘာကြီးလဲတဲ့ယေရှုမိမိသက်ခင်ကယ်တင်ပိုင်ရှင်ဖြစ်နေခေါ်ပိတ်လက်ခံရင်ယုံကြည်သူရဲ့အထက်မှာတန်ရှင်းသောဝိညာဉ်တော်ကျင်းဝတ်တယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်တက်ရောက်တာနဲ့ဝိညာဉ်တော်ကျင်းဝတ်တာမတူဘူးဝိညာဉ်တော်ကျင်းဝတ်တာဒီကျွန်တော်ဗိသိက်ခြင်းနဲ့ပတ်သက်ပြီးအရင်တော့ရှင်းပြသလိုပဲဒါကျွန်တော်တို့ဘဝအတွက်ဖျားသခင်ကကျွန်တော်တို့ရဲ့ဖျားကျွန်တော်တို့ရဲ့သခင်သူကျွန်တော်တို့ကိုဥဆောင်ပြီသူကျွန်တော်တို့ကိုလမ်းပြပြီဝိညာဉ်တော်ကကျွန်တော်တို့ကဖျားသားဖြစ်ကြောင်းသူတစိမ့်ခံထားပြီလေဝိညာဉ်တော်ကျွန်တော်တို့နေရာမှာရှိတယ်ဝိညာဉ်တော်တက်ရောက်တယ်ဆိုတာဟာနောက်တစ်ဆင့်ပြန်ပေါ်လို့တေချာပြောယုံကြည်ဒီနောက်ယုံကြည်ပြီဆိုကြဲဟောဝိညာဉ်တော်ကသူတို့ထဲမှာကျင်းပပြီးသားအဲ့အချက်တွေကသူတို့မဆွေးနွေးအဲ့ဒါတွေကမလိုတော့အဲ့ဒါတွေကဆွေးနွေးစရာလိုတဲ့အပိုင်းတွေမဟုတ်ဒါပေမဲ့ဆွေးနွေးစရာပေါ်လို့ဆွေးနွေးစရာလိုတဲ့အပိုင်းပေါ်လို့ကဝိညာဉ်တော်နဲ့ပတ်သက်ရင် professional ねအရန်ရှင်းနေတယ်အရန်ကျွမ်းကျင်တယ်ဒါကြောင့်ပေါလုကလေဝိညာဉ်စုကျေးဇူးတွေနဲ့ပတ်သက်ပြီးဝိညာဉ်အသီးတွေနဲ့ပတ်သက်ပြီးပေါလုတယောက်တည်းတိတိကျကျရှင်းပြနိုင်တယ်ဝိညာဉ်အသီး၉မျိုးရှိတယ်ဝိညာဉ်စုကျေးဇူး၉မျိုးရှိတယ်ပေါလုတယောက်ပဲအဲ့လိုတိတိကျကျခွဲဖြားစိတ်ဖြာပြီးရှင်းပြနိုင်တယ်သူရှင်းပြတဲ့စုကျေးဇူး၉မျိုးတောင်မှထူးဆန်းတယ်စကားပြောတဲ့စုကျေးဇူးက၃မျိုးရှိတယ်မြင်တဲ့စုကျေးဇူးက၃မျိုးပြီးတော့လက်တွေ့လုပ်တဲ့စုကျေးစုက3မျိုးအဲ့တော့မြင်လာရဲ့ပြောလာရဲ့လက်တွေ့လုပ်တာရဲ့3 3ဒီဆိုဘယ်နှမျိုးလဲ6မျိုးပေါ်လို့ကစုကျေးစုနဲ့ပတ်သက်ရင်ကျွမ်းကျင်တယ်စုကျေးစုက6မျိုးပဲရှိတယ်ဝိညာဉ်စုကျေးစုကဝိညာဉ်စုကျေးစု supernatural တန်ရှင်သောဝိညာဉ်တော်ထမ်းလာတဲ့တဘာဝလွန်တကူနဲ့ကျွန်တော်တို့က gifts နဲ့ talent တွေကိုကျွန်တော်ရောလို့မရဘူးအချို့က talent တွေကိုလည်း gift ထဲမှာထည့်သင်ပလိုက်တယ်။အဲ့လိုတော့ရောလို့မရဘူး။ဒါကသဘာဝလွန်စုကျေးဇူး။အရေးကျွန်တော်အရေးချင်းတွေ talent တွေက
ตบาวะหลอมบ่ครับถ้าป่าเลยมีอย่าป่าล่ะพระอาจารย์แท้ไปไล่ตาม่วยกระเดกก็นี่ภิ้วอถาฤจเราก็ดิโฮลีสปิริตวิญญาณเนาะเจ้าอย่าเลยสุเจซูนี่เราโยลุไม่อ่ะถ้าตันชินทาวิญญาณเนาะสุเจซูก็ตัดตัดอปอลูกวิญญาณสุเจซูฤตันชินทาวิญญาณเนาะอย่าฤเนี่ยปัดตัดไปปอลูก็ตะจวนเจ๋นถ้าฤเนี่ยปัดตัดไปตัวอย่านาเลยวิญญาณอตีจองกลาดิอคันจี นะอันนี้นั่นเนี่ยมาวิญญาณที่งาคู่มิวจ้าของปอลุชิมยาเกะพอปอลุว่าแต่ฉันเอาวิญญาณเนี่ยไปแต่งยังยินดีวิจารณ์เจนเลยอยากตุนาเลยเลยแกเรียนยี่อะไรข้ามาวิญญาณเราจะเอาไปมาจริงวะพี่ถ้าจะปอลุไปชิมยาเกะแล้วอีพะโอวาลาสามาแกเรียนยี่อะไรดูดิวบาลุเลยวิญญาณเราเสกเกะวิญญาณเราเสียงเบรฮะปอลุไปชิมอะไรนะเราไปดูมาชิมอะไรหูแต่ฉันเอาวิญญาณเราไปเนี่ยไปแต่งปอลุไปอาสงชิมยาไหนเนี่ย บ่เป็นไรงาดีเต้นโอชิดมีอาเทอะช้าโตปาดาสกาวเปียวบ่เป็นไรวิญญาณสุเจซูบ่าเลตุยตัวลูกเจ้าหนี้แต่เช่นนั้นวิญญาณเจ้าตอนเต้นเนี่ยตัววิญญาณสุเจซูมาเลตุยโอ้ไหวบ่มาเชื่อใจเราเปียวเราบ่เลตุยชาวแลนเนี่ยตัวพี่เลตุยชาวแลนผู้เนี่ยตัวพี่แล้วมึงเนี่ยวิญญาณเราดูบ้านดิตัวสาวเอ็ดดีนะพี่แล้วปอลูกับวิญญาณเนี่ยปะเต้ยยันจวนเจนบ่เป็นไรวิญญาณเนี่ยตัวลูก ปอลูกูเรียนบาบิโอเลสวะลีงาสกาเรงาทีตนาดีฮะงาทีตนาสุดยาวเจงาเยสกะโลมีงาเยทีตนาดีเด้ลูกิญญาเนี่ยเชิญยุยพยายามตุยสังโดสกาเนี่ยสิดีมโหดเด้ฮะปอลูวะลีเจนซาเตเนปิญญาไม่ใช่หรอกมั้งเจนซาเตเนปิญญาตัวมาฮันดรอปเปอร์เซ็นต์สกีพี่ชีบาบิโอเลตัวกามลีลาเอ็ดเบ้ปอลูสวะ แต่แม่น้องเชมบอลว่ากามลีลาสุรากาลีแต่แม่น้องวิจูเดมาตุยยาเลยตัวลีฟารีเชเรมาซีเนียท้องสองกามลีลาสุรากามลีลาสุราฟารีเชเยตเกอิตรีลาเนงเยอทุกที่ลูเรลูเรตเกโยตีลีซาเรเขาเหล่าจีฟารีเชเรมาตุยเอ็ดเบตแต่แม่น้องเชมบอลว่าจะบอลว่าลีเยชูเนมาตุยกิงเรกาบอลว่า เจ้าหน้าเนี่ยพัฒนาเนี่ยน้อยจีบีโร่กงจวนเนี่ยทำไมตุกุรันบาดเจ็บอีกแล้วกูงาสกางาดีตนาดีเลยลูกปีนี้เนี่ยชิงวิพยายามตุยสังดอสกาเนี่ยสิ่งที่มโหได้เปล่าเลยงาไม่รู้งาเย่ education skills เนี่ยงาไม่รู้มาเต็มไม่รู้งาทารีเต็มจะน่าบุฟูงาสกางาดีตนาไม่รู้เย่ยงจีเจียฮาร์เลยลูกปีนี้เนี่ยชิงวิพยายามตุยสังดอสกาเนี่ยตีรามูเบเนไม่รู้เย่ยงจีเจีย พยายามที่เงี้ยจะโกรธเนี่ยที่บอกว่างาสกางาดีดนาดีแต่เช่นเดียววิญญาณอีจะโกรธนั่นไม่ละขนาดเนี่ยจะว่าสิ่งพอรู้ยังตีหัวใจดีกว่าแต่เช่นเดียววิญญาณป่าเลยวิญญาณอีจะโกรธพี่อาจารย์ป่าเลยนั่นไม่ละขนาดป่าเลยบ้าบลุเลยพอรู้ว่าลีเยซูยาบินาวิญญาณอียาบินาไปมาตัวเบาหนาเลยว่าเลยสิโรแต่เช่นเดียววิญญาณป่าเนี่ยมาป่าละมาตู้จะตุ้ดีกว่า อันนี้เราเปล่าหรอจันทร์เราเนี่ยมาเลยวิญญาณเด็กเกมไม่ใช่เลยเนี่ยวิญญาณกูนั่นไม่ใช่ยินตัวนั่นเราเป็นเล็กขนาดเลยตัวใหญ่ใช่วิญญาณเราสุดท้ายเนี่ยมันนั่นไม่ใช่ยินนี่เนี่ยใช่เลยวิญญาณกูเจ้าจ่าเต็มเนี่ยขามันนั่นไม่ใช่ยินนี่เนี่ยใช่เลยทำไมเล็กด้วยวิญญาณเราสั่งบุกตะคุมาโยมไม่โยมเล็กเล็กมาแค่เนี่ยตัวเดียวมีอาสวะจังกระพามาไม่ใช่ วิญญาณเนี่ยลูกสาวมูโก้เล็กด้วยมาเช่าแล้วเนี่ยตัวเองอายุสิตัวเองสุเจสุโกมิโอซาโลมาเลยโกมิโอซาโลมาเปียวเนี่ยตะคู่เราอะแล้วมาแข่งไอ้ตะคู่อะยืนตรงไปเลยตะคู่ชาดอปาตาสกาเนี่ยเป็นไงแล้วมาแข่งเปียวเองเลยมาแจกกูวิพันเนี่ยใต้ใครเดี๋ยวมาชีดเอาเปียวเลยใจเลยมาแจกกูเปียวเลยมาเปียวใส่เลยมันเราอะพี่เลยแต่เช่นตัววิญญาณเนาะกูรู้เรื่องนั่นไม่ใช่เราเป็นเท่แต่เช่นตัววิญญาณเนาะ history วิญญาณว่าที่นี่ที่แกเอาลงไปวิญญาณว่าคิดจีวิญญาณว่ากาลาอีมาที่นี่มาพานาเลยวุลุลาบิเลสอแต่เช่นนั้นวิญญาณว่าเจ้าปู่มุติวุลุลาบิใช่ไหมที่แกดีละพี่ลงมาไม่ใช่มาเมาเขาบอกเลยเจ้าหนูรู้จริงเลยเลยตายวันนี้เจ้าหนูรู้ตึงเกเรดูดีอุสังเกเรดูดีวิญญาณว่ามาตีเรดูดีจาริมาเจ้าหนูเช่นตันไลน์เนาะถ้าเจ้าหนูรู้ตีวิญญาณมาหมดที่มาหูอีพะมาชีเดตเบรีตัวเยสเซียกะคริปโตจะต้องตึงจาริดูเจ้าสัตว์ตัวนั้นยันโตเลยไอ้เจ้
ောလူလို့ခေါ်တယ်
Apollos sore Apollos bo no tu name Apollos a ri Apollo ga chan sa tin na ma sia yi khat da win yin lo ma ti u wa khat da ga win yin su jesus ri le ma ti win yin lo tat yauk da le ma ti u tu da bae ri wo le win yin baptism ta kha ma ma pe bu Apollo da bae ri a ri Apollo ga tu da bae ri ta kha ma win yin baptism ma pe bu win yin no ne patat de da go na mai lakkhana wo lat twi le ma shin tan pya bu အဲ့တော့သူတပည့်တွေနဲ့ပေါ်လူနဲ့တွေ့တော့သူတို့ကပြသွားတယ်ဟာဝိညာဉ်တော်တက်ရောက်လာမတက်ရောက်လားကျွန်တော်မသိဘူးတဲ့ကျွန်တော်မကြားဘူးတဲ့အဲ့ဒါကြီးကဘာကြီးလဲတဲ့အဲ့ဒါနဲ့ဘာဖြစ်လဲဆိုတော့အခန်းငယ်3မှာအခန်းငယ်3မှာပေါ်လူကလည်းဒေါဖြစ်ရင်သင်တို့ဒီအဘယ်မြည်သောဗတ္တိဇံကိုခံကြသည်ဟုမေးလင်ယောဟန်၏ဗတ္တိဇံကိုခံပါသည်ဟုပြောဆိုဤဒါနဲ့သူကပေါ်လူကမေးပြီကဲမင်းတို့
alo tamano witu akanji sushi ange nasane liu pachi zine tamano sushi ange nasane lima anima a polu zwa pale kala li darawa a polu ami shi do ali zenu myoda yura lu te yau di e phan myo tu yau la di tu e phao la bu de tu ten le nya ma pyaung le de tu de no de ke ko yong ji tu de phit la de tu de khuna de be de e phan ma ba so a polu yau la e phan ko tu a polu ma la kin ma a polu wa a yin win twa la e phan ko polu ma yau kin a polu wa e phan ko a yin la la ha ja ma lu polu yau de chein ma e phan ka tu de ya chan sa ti de chan sa jwan le yong ji tu phit bi နောက်တစ်ပတ်တော့သရုတ်ဆရာလေကျန်းစာနဲ့ပတ်သက်ပရော်ဖက်ရှင်နယ်ဆရာကြီးဆရာကြီးအဘောလူကဆရာကြီးပဲကျန်းစာတင်နာမှာတကယ်တော်တာခတ်တာကတန်ရှင်းသောဝိညာဉ်တော်မသိဘူးအခုတပည့်တွေလည်းမသိဘူးအဲ့ဒါအခုဒီမှာကြည့်ရအဘောလူကြီးရှိတော့အလီဇန်ဒရုမြို့သားယူဒလူတယောက်ဒီအေးဖတ်မြို့သူရောက်လာကြီးတဲ့ထောသူဒီနောက်သက်တိနဲ့ပြည်စုံ၍ကျန်းစာ၌အာကြီးတော်သူဖြစ်ကျန်းစာကျွမ်းလားကျွမ်းနေဟစ်စထ
a conjoining. General Kabama Dini, Portoni, the Sierra Nidor. Tugore, Judan. Hebrusa, Jamida. Grisa, ya. Dilua, Jenzama, Archie, Pinyashingi. Tegedora. Jenzama, Adore, Apology. Peter, not the Kuba Palet to Ata Jaga. Not the Dina Pizome. Tina Maledore. Jenza Vetoramo, Tina Ledore. General Rosso, the Roshi, Dwayne, Piarama. General, the General Bama, Navy's imagine, look at Yan Tinjan, Jenza, Yan Hogene, Wingajin, Timely, General Mimbure Siaria, Jenza, then a Yan Toro, General Jenza, Tatalon, Tina, I mean, of Jomotim. No good, General Wingalan, I made a Jomotim. General Tin, General Chabu, General Naton, get one, Navy's imagine, Hartrotten, I jee out around me, Gila, Unaya, General Mali, Hata, Bure, and all, Ashima, can be Bure, and Miji Uduma. A ยายยายยายเลยตอเลยฮะสกโลนี่อุติชาရှင်းပြခွဲပြအကုန်လုံးထုတ်သွားလာကျွန်တော်တို့မှာရေးလဲကြွေခဲ့ရေးလဲကြွေပြီးနောက်နေ့ကျွန်တော်နားလဲသွားငါဘယ်တော့မှကျန်းစာတင်လာနိုင်မှာမဟုတ်တော့ဘူးလို့နားလဲသဘောပေါက်သွားဒါမဲ့ကျွန်တော်တို့တတ်တာကိုကျွန်တော်လေ့လာလိုက်တာတန်ရှင်းတော့ဝိညာဉ်တော်စုကျေးဇူးတစ်ခုမှမလို့ရဝိညာဉ်တော်လဲသူတို့မှမရှိဘူးဝိညာဉ်တော်ရဲ့အလုပ်လုပ်ခြင်းတွေကိုလဲလူတွေရှင်းတန
Ari abodu aku bahagia leh sro. Nau tadi ne biasa ni, apa yang kau ni? Lu di piawa ni, nahtau ni, nau ni tu tu apa piawa nahtau je, tu ama nahtau je no. Tu dia aja macai lo, jangan jadi ini kau ni tua lah. Angin nasi ngama. Takkan piawa ini bahasa ni licik ye, seaci deh. Takkan piawa ini bahasa. Bahasa takkan piawa ini bahasa so. Christology, crypto ya cawan deh na. Christology, takkan piawa ini bahasa ni licik ye, seaci deh. The king payai a jiao miyago, sisi hobyo yu, soma o arabi yi. Dua, yishu krito a jiao, du yi le tene. Jaza lima, the king payai lu biyo yin. Ta, ta krito biyo la, yishu biyo la. Ya the king zwa, kamero biyo la. The king payai su yin da krito ta ye biyo la. Damai no, we tu ma alu kwe wa, the king payai su biyo. Ya the king ne, the king payai, na kum matu.
อันนี้ก็พาดูยาสิตะเคียนพญาเนี่ยภาษาในเล่เจยอยู่สิทธิ์อาจิติဖြင့်ตะเคียนพญาကြီးအကြောင်းများကိုစိတ်စိတ်ဟောပြောပြီးဆုံးမဩဝါဒပေး၏စိတ်စိတ်ဟောပြောပြီးဆုံးမဩဝါဒသူတို့အရင်တိကြတယ်ကျမ်းစာဆိုရင်ရဲနိုင်တယ်ဒါနေဘာဖြစ်တော့လဲသို့တော်လေဒီမှာလာပြီပြောကြအောင်သို့တော်လေဘာတွေ့ရလဲယောဟန်၏ပတိဇံကိုသာတည်၏သို့တော်လေယောဟန်၏ပတိဇံသူဘာပဲတည်တယ်ယေပတိဇံပဲတည်ယောဟန်၏ပတိဇံပဲတည်အ
ဟောပြောစာပြုသဖြင့်သူဘာလို့နေလဲတရားစရမှာသူကမဲတတိရှိရှိနဲ့ရေးလဲဒီဟောနဲ့အာဟာတာတွေလဲပိုင်းပါမယ်ရေးလဲကျမ်းစာတင်တာတော်မယ်လုံးဝအကုန်လုံးရေးလဲကျမ်းစာတင်သူတင်လိုက်ခုနားတော်လူကောင်းလေအဲ့ဒါသူတင်အတော့လဲမှာရေးရင်စွာပြားဟောလေဆိုတော့ confident ဖြစ်ပဲနမေအရင်ကြည့်တယ်ကျွန်တော်အဘောလူကြောင့်လေးလာတွေကအဘောလူကနေနမေကြီးကျမ်းစာတင်နေစရာတအားနမေကြီးရဲ့သူ Akulane Pikila, Kala Litana, Akulane Pikila. Akulane Pikila Rudi, Tuzagao Chiadoka. And Akulane Pikila Batule, Akulane Pikila Zura, Oluye, Missuidi. Yoma Ovaraza, can ye set out on your dojia? Yoma Ovaraza, can ye set out on your doma? Yoma set out on your do. ยอกพี่ส่วนเองพะยะเนาะงาเนี่ยดูเยชูคริสต์อมุတော်กูส่งยัดตัวดูปิกิลาเนี่ยอากุลาโน่เสร็จจ้ะหลอปิกิลาเนี่ยอากุลาพรีเซลลาแอนด์อากุลาอากุลาเนี่ยปิกิลาดีลิมเบียเนี่ยยอกกะบิสเนสแมนนี่ซีวายดมาร์ดิตรุเนี่ยยอกกะだเมจ้างาบลูต้องเลยสรุปอลูอ่ะงาเนี่ยลุบผ่อส่งบัดบาลูลุบผ่อส่งบัดเลยสรุปရှင် ဘယ်လိုမျိုးလို့ပေါ်ဆောင်ဘက်လဲဆိုတော့သခင်ဘုရားရဲ့အမှုမှာလို့ပေါ်ဆောင်ဘက်ယေရှုခရစ်၏အမှုတော်ကိုဆောင်ရွက်တော်သူယေရှုခရစ်၏အမှုတော်ကိုဆောင်ရွက်တော်ဘယ်လိုလို့ပေါ်ဆောင်ဘက်လဲသူတို့ကယေရှုရဲ့အမှုကိုဆောင်ရွက်ဒါကြီးပဲရပါလေ business man or business man ပဲအရှင်တော့ပေါ်လူနဲ့သူတို့ကလက်တွဲလုပ်လုပ်ခဲ့တာ business မှာစီးပွားရေးမှာတဲရှင်အတူတူချုပ်ပြီးစီးပွားရေးလုပ်ခဲ့တာပေါ်လူကိုယ်တိုင်ကလည်းအမှုတော်ဆောင်တဲ့အချိန်မှာတချို့သောငွေကြီးမလောက်ငါမှုတွေနဲ့တချို့သောလိုအပ်ချက်တွေကြောင့်သူဘာလုပ်ခဲ့ရလဲဆိုတော့ပေါ်လူကိုယ်တိုင်စီးပွားရေးတွေဝင်လုပ်ခဲ့ရတယ် တရားဟောနေနေအပေါ်လူကတဖက်မှာလဲစီးပွားလုပ်တယ်တဖက်မှာလဲအမှုတော်ဆောင်တယ်အဲ့ဒါနဲ့ဘသူနဲ့တွေ့လဲဆိုတော့အာကုလာနဲ့ပိကီလာကိုသွားတိုးတယ်လင်မယားနှစ်ယောက်အာကုလာနဲ့ပိကီလာလဲသူကဘေးကနေပြေးလာတယ်သူလဲဆိုရောမနေပြေးလာတယ်သူတွေအီတလီမှာအဲ့တော့ကနေပြီးတော့ဂျူးတွေအားလုံးပြန်နှင်ထုတ်တော့အာကုလာနဲ့ပိကီလာလဲကိုရင်တူကိုရောက်လာတာအဲ့မှာပေါ်လူနဲ့သူတို့နှစ်ယောက်နဲ့သွားတွေ့တာလင်မယ
call her. I'm a tapamale, Murosa. You go on a maru, then no businessman, I'm a pia, then no go, see why ye be pia, but some made the no go shazi in Amofu, Jason Winnie Nigo shalazi. Chenza, Tayam, no go but on Nalim, that's only my see why my Nyaji. Not Jenny the Miss with the Nyaiba. But then no pia again, see why ye be lobido, or Kakulida kind of transiting pia. Cash flow, I'm going to see why you're doing it. Pasan jangan nali ramu, siwa ini nali ramu. Di lemian ini juga, jangan lari juan eh. Tapi kalau kita sekolah, sesek angin, kanji sesek angin, nasi ni cawu pihon doa ni. Kanji sesek angin, nasi caw. Balik juan eh, jangan lari juan eh. Nego mana lari juan eh? Wenyan mana lari ni deh. Amu roh lari sah la, lari sah ni. Apa yang la, apa yang mau, alu mau macam la, alu mau macam mau, lu macam. Alu apa mau luka apa mana? Hallelujah, amin.
And about the door, Papa Bidas Rock, Kang and Nasa Chow. Told to the Tiazi and I yaying a hobby, a little to the rap, a bolu. Jara Dola, or a CIA, Nemeji. A young Norisia, who Akulan and Piki Laudi, Tuzakao Jadoka. Akulan and Piki La, all we, the Belu Leburiade, Lopo San Pedro Leburiade. All we, we in Tatamilo Leburiade, all we partnari lepid. All we spirit, all those spiritual mentoring opinion. All the way winning a cause of winning a mental opinion. And about people, Akula, Dina Akula, and Piggy Larry, and Yazid. Amen. Akula and Piggy Larry, hallelujah. Akula and Piggy Larry, Majid. Not the Chuale Piggy Larry, she be Akula, you know, my young lady, Alessi. Not the Chua Piggy Larry, your joke. Akula and Lolo. No, Akula, you did it. That's why Akula, she be picking up a young lady, you know, the other. No, I let you listen. Akula, picking ladders down here, actually, the other Akula dress down it. No, what the child, Larry. The child, like, by your chase, you know, that morning, you let it to the morning, you majagin, who are Jesus, you are home. No, I don't know if I see it. And Ima, Dr. Chua, who see us, or who are the other. ตัวละละเสียปิกิละอโลชิเนี่ยปิกิละไม่จากินแล้วล่ะไม่ปิกิละเออบลูเวฟพี่ๆเนาะตะชั่วอากุละปิกิละเนาะตะชั่วแลละละเสียอากุละเลยชื่อเนี่ยปิกิละไม่ตุ้ยได้ปิกิละไม่ยาได้อากุละเนี่ยปิกิละเวแลชื่อเนี่ยปอลุเลยชื่อบ่รู้เลยอาเมนวิญญาณของเราชื่อบ่รู้เลยสปิริตชั่นเมนทอร์ชื่อบ่รู้เลยแลบยาบ่ชื่อบ่รู้เลยอะชั่วอากุละเลยชื่อปิกิละเลยชื่อเด้อ บ่รู้เลยอ่ะบ่รู้จ้ะป่ะอ่ะไปก้าวเลยลิไปก้าวเลยเนาะเออตะชั่วอ่ะบ่รู้ไปยะเออบาเลยสรุปสิอากุละเนี่ยปิกิละลิเมียเนี่ยหยอกกาตะชั่วละยังนี่คว้าได้ยะพี่တော့ยังนี่ไปน้องนี่มามิงลาพ้อนี่แหละถัดตัวออกมาอะยังอามะพี่เออนั่นแหละเจ้าตะชั่วอ่ะเปียเสียได้เสียได้ซาวเนี่ยเสียได้บ่รู้สรุปน่ะนอกซุงน้อกาลยกตัวได้ลักษณะเว้ยเด้บ่รู้สรุปน้อกซุงน้อกาลยกตัวเนาะทิ้งย้ํามิงลาตองยินนี่ยาล่ะมั้ยสรุปตัวเมียนๆป
Hello, tu ala lu si. Hello, baru jauh jauh, no. Tapi macam baru ya lezat. Aku la ni, pikirlah lemian ni juga business ni. Kau tak cede. Terus ha, polu ni la tuer de. Kami terus di. Siwa ini naal eh ramu bu, change aale naal eh, nak cepat ocuan eh, aku batu ini, apolu sura, aku hari ni aale lor, nene jom aku, apolu sura change aten esia, nak cepat otor eh, si aji eh, nak tertinggal pisang, ribe apa le, hora yang otor, nasi nawa wujud nanti lah, mati, wujud pergi sendiri lah, mati, wujud nak kewa lah, mati kewa, wujud suci suri sih lah, masih, tenor tena, tena, ane bapie bi le, kaya ni nasi ni cawa, aku la ni pikir ni, terus tu. Agula nanti kita lalu di tu sekarang jadu kah, betul sekarang le. Apolu ya dia hoja ku jadu kah mah, apa bila? Tu ku juli, tu ku balik bila, tu juli. Payah tak kini? Ada dia ku tiga suah, tak juli tiga suah, tiga jahai. Apolu lo tore siapa orang mah deal ni ni apa pihon jahat deh lah, pihon kopi jahat deh lah. Apolu bete nama tu, apolu biang deh lah. Bahasa ane ni lude, bahasa jawa ale, petisan siapa Johan ye, petisan main nale bi, tanshin do wujono nama le re duo, teru apa biang deh lah. Teru tiap buat jangan tole, era jimiciu, Yesus kedo yang menyesuia, pelaut tole jimiciu, wujono si lah jijila, wujono ne piwa lah jijila, di lima yani yoga, siwa ye main nale re, tuamat cene. Kalau stop sih, kalau belok kaya, amle ben nahlai ramu. Di cai ma basi walau amle ben nahlai ramu. Di lemian awa, jangan nahlai lah. Nampak apa don nahlai lah. Hallelujah. Ane balut dole. Apa lu pihon kopi lo? Tadi cakap pihon demi lah, ha? Tadi cakap pihon demi lah, jangan. Hua siayi, siayi pihon kopi na. Belok lo siayi tu debeli lah, macam ni. Ipa mam yahi be. Polu yau dolo, ipa mam debeli tu. Apa lu debeli? Jadi bapa pihon lepas lor, kaya ni, nasi nak kuning gusap ayam. Tukar, akaya biru dua jengah, lusi di pihon, tapi lor jenuh di tu lekam dia jauh. Ni koro di masa aku bilai jai, tu di yau lari jisur api jongji do dulu aku alon tau malih, macam tu sabi lor, tu support lor. Tu akaya biru tu dua jengah,
ตัวเรื่องขามามีกูเจนส์ว่าตัวเย่มินิสทรีเด็กก็ลูกพ่อสัมบัติกาท้าวขันซารีเยี่ยมไปได้อาบอลูไลน์ลักขันมาอาบอลูลักขันเลยอาลูลักขันเลยปอลูอะไรปอลูเย่มินิสทรีมาเลยแต่เช่นตัววิญญาณมาไปปอลูว่าลงวันตัวเต็มหมดยาบีมั่วเจ้าหน้าที่ไหนเมียตัวเราดีเปล่าเลยแต่เมื่อเราวิ่งหน้าเสมาเลยปอลูว่าเราดีเปล่าเลยส่วนเจ้าหน้าที่แต่เมื่อเราวิ่งหน้าเสมาอาขันเย่หน้าเสนเช่ อาการเงี้ยนั่นแสดงว่าแต่มันนอนนั่นเองเงี้ยนั่นใช่ไหมทุกอย่างเต็มที่กูกูตัดดีเนี่ยจีชูจ้าล่ะพยายามที่เงี้ยมีอัตวินเนี่ยเวรมุดอ่ะเต็มที่กูลูกจุ้ยสิจริงอ่ะแต่เช่นเราวิญญาณเราดีเต็มที่กูโอ้ชอบขนาดเรามุดอ่ะโต้สู้ดิสู้กูเลยตัดดีเนี่ยจีชูจ้าล่ะจะมุกังงามสิรินเอาเจ้าแต่งตัวโตขึ้นเราดีโตมีเอาหมดนะเว้ยเต็มที่อัตเทดูเวมีกูเลิกเอาจะไปเราไม่เอากูตัวสองจริงอ่ะมาด้วยสักเอาพี่อ้อจะต้องรู้ด
ောင်မှာတရားဟောမယ်သူတို့အရန်တတိထားတယ်ဒါကြောင့်ဘာတွေ့ရလဲဆိုတော့အာပေါ်လူကိုသူတပည့်တွေကတော်ယုံတန်ယုံထောက်ခံစာပေးမှာမဟုတ်ဘူးဘာကြောင့်ထောက်ခံစာပေးလဲဆိုတော့အာပေါ်လူကတကယ်ပြောင်းလဲသွားလို့အာပေါ်လူကအာပဲရှိတော့တာမဟုတ်တော့ဘူးတင်တာပဲတော်တာမဟုတ်တော့လေပဲရှိတော့တာမဟုတ်ဘူးကျန်းစာတွေနိုင်တာပဲမဟုတ်တော့ဘူးဝိညာဉ်တော်နဲ့တကယ်သွားလို့ဝိညာဉ်တော်တကယ်ရသွားလို့အဲ့တော့ပေါလုကိုယ်တိုင်ကအာပေါလုနဲ့ပတ်သက်တဲ့မှတ်တမ်းကိုဗမာတင်လာလဲဆိုတော့ကောရင်သူဩဝါဒစာပထမဆောင်အခန်းကြီး3ကိုကြည့်ရအောင်ကောရင်သူဩဝါဒစာပထမဆောင်အခန်းကြီး3အငယ်6မှာအငယ်5မှာ sorry အငယ်5ကနေစမယ်ဆိုတော့ကျွန်တော်ငယ်5ကနေမစဘဲနဲ့အခန်းကြီး3အငယ်နိကန်စားဖတ်မယ်ယခုတိုင်အောင်သင်တို့ဒီခဲပွဲစားပွဲကိုမချေနိုင်သောကြောင့်ငါမချွေးရနို့ကိုသာတိုက်ရဤယခုပင်လည်းသင်တို့ဒီမချေနိုင်ကြသည်ယခုပင်လည်းဇာတိပဂတိလူဖြစ်ကြသည်ဂုံပြိုင်ခြင်းရန်တွေ့ခြင်းအချင်းချင်းကွဲပြားခြင်းရှိသည်ဖြစ်၍သင်တို့ဒီဇာတိပဂတိလူဖြစ်ကြသည်မဟုတ်လောလောကီတုံးစံ၌ကျင့်ဆောင်ကြသည်မဟုတ်လောတယောက်ကငါသည်ပေါလူတစ်ပည့်ဖြစ်၏ဟု၍၎င်းတယောက်ကငါသည်အာပေါလူတစ်ပည့်ဖြစ်သည်ဟု၍၎င်းအတိအီးပြောကြတယ်ဇာတိပဂတိလူဖြစ်ကြသည်မဟုတ်တော့မင်းတို့ခုဒီရံဖြစ်နေတော့เนาะရံဖြစ်နေတော့အငငားမှာဆိုအငငားမှာပေါလူကလေအဘေသူနီပေါလူကအဘေသူနီအပေါလူကအဘေသူနီအခြားသောသူမဟုတ်ထာဝရဘုရားသည်အတိအီးတို့ဟာအခွင့်ပေးသနာတော်မူသည်နှင့်အညီသင်တို့ကိုယုံကြည်ခြင်းသို့ရောက်စေသောဓမ္မဆရာဖြစ်သည်ပေါလူကအပေါလူနဲ့ပတ်သက်ပြီးမှတ်တမ်းပြန်တင်လာပြီမင်းတို့ယုံကြည်ခြင်းတို့ရောက်စီတယ်ဓမ္မဆရာကြီးတဲ့ငါဒီစိုက်ပျိုးတော်သူဖြစ်တယ်အာဘောလူဒီရေလောင်းတော်သူဖြစ်တယ်ငါမင်းတို့အေဝံဂေလိခေါ်တယ်မင်းတို့ပြောင်းလဲတယ်ဒါပေမဲ့မင်းတို့ဆက်ကြီးထွားတာအာဘောလူနဲ့ကြီးထွားတယ်အပင်ကိုကြီးပွားစီတော်သူကဘုရားသခင်ပေးသည်တဲ့နော်အာဘောလူကတော့ရေလောင်းပေးတယ်ဒီအပင်တကယ်ကြီးလာတာဘုရားကြီးစုတော်ကြောင့်တဲ့ကျွန်တော်မင်းတို့ရံမဖြစ်နဲ့စိုက်ပျိုးတော်သူမတက်နိုင်ရေလောင်းတော်သူမတက်နိုင်ကြည်ပွားစီတော်မူသောဘုရားသခင်သာလည်းတက်နိုင်တော်မူပြီ။ကျွန်တော်တို့ဘုရားမှာလည်းဘုရားသခင်ဝိညာဉ်ကြီးဟာ step တွေအတွက်အငြင်းတန်းဆရာတွေပေးတွေ့တယ်။ Not to step တွေပေါ့။နောက်တစ်ဆင့်ကိုရောက်လာဖို့အတွက်ဘုရားပေးတွေ့တယ်။ဟောဘောလူကဒီမှာအဘောလူနဲ့ပတ်သက်ပြီးသူဘာလို့ရှင်းပြထားတာလဲ။ဒီလိုအဘောလူကမှားယွင်းတဲ့တရားဟောဆရာဖြစ်နေသေးတယ်ဆိုရင်သူဘလို့မှသူရဲ့နှုတ်ကပတ်တော်တွေမှာသူထည့်ရှင်းမှာမဟုတ်ဘူးအာပေါ်လူရဲ့တပည့်တွေမှားတော့ကလည်းပေါ်လူကိုယ်တိုင်သူတို့ဘာလုပ်ပေးလဲဆူတောင်းပေးတယ်ပေါ်လူကရှင်းပြတယ်ဆူတောင်းပေးတယ်အဲပေါ်လူကအမားတွေတော့သူလက်ခံမှာမဟုတ်ဘူးအဲ့တော့ဒီနေရာမှာသူအာပေါ်လူကိုထည့်ပြောတဲ့အကြောင်းရင်းကအာပေါ်လူကနောက်ပိုင်းမှာတကယ်ပြောင်းလဲသွားတယ်ကျန်းသာပဲတင်တာတော်တာမဟုတ်တော့တကယ်ဝိညာဉ်တော်နဲ့သွားတဲ့ဆရာဖြစ်လာတယ်ဆိုတာကျွန်တော်ယုံကြည်ရတယ်အဒီမှာကိုဘာတွေ့ရပြီလဲဆိုတော့အခတမန်တော်ဝိတုအခန်းကြီး19အငယ်ဘယ်လောက်မှာလဲဆိုတော့အခန်းငယ်1ပြန်သွားရအောင်တမန်တော်19အငယ်1ပြန်ဖတ်ပါတင်းတို့ဒီယုံကြည်ဒီနောက်တန်ရှင်သောဝိညာဉ်တော်ကိုခံကြပြီလို့ဟုမေးသည်ရှိတော်တန်ရှင်သောဝိညာဉ်တော်တက်ရောက်ဒီကိုကျွန်တော်တို့မသိပါဟုပြောဆိုကြ၏ပေါလုကလည်းတို့ဖြစ်ရင်သင်တို့ဒီအဘယ်မြည်သောဗတ္တိဇံကိုခံကြသည်ဟုမေးလင်
Johan Ipatizango, Kamba di Hupioso Jadi, Taha, Apolu de Bay. Oluale Johanga, Nano Chala, Dodugo, Yonchi Yabi, who Lumiaru Apioso, and now Dame Sassino, Baptizango Bay, Todo Suyana, Yeshu Kritogo, Solo di, who does a cow, Jalin, Todurudi, the King Yeshu in Namana, Patizango, Kanja, Tiluria, Papile, Patizan, not the Kapia can, but the throat, you know, can get a Patizan, Marilu. Timadro Balule, Baptizan, not the Kapia can. Tolong balu le, berdi zan, tak kini Yesus ini nama lo nak berdi zan bo kanjai. Jenuh apa kambu la, kambu le. Jenuh tiga nama le, bah nama le. Di luar bah dua lah. Adi mah bahasa pilih so, angin caw mah balu di le. Tahu tu apa nak lekuk jen le. Tanshen do wujud no senda domu de pilih. Ane balu atau bawa balu lagi aku lete. Dah lete nara wujud berdi zan asing itu. Atau bolu atau bawa latihan lagi dekah, wujud baptisan. Tapi seno wujud nanti senda dongu tu. Terus di amyumyu to pada zakau piyu profa piujai. Terus bahaya dia amyumyu to pada zakau piyu profa piujai. Kalau jadi abolu beri balu sih, ni cina dekah kenal. Baptisan nak dekah bahaya lu pihon kenal. Jigo malu malu. Baptisan sura kongji mengela. Baptisan sura deke spiritual male. Kongji mengelasi. Tapi Yesus Kristus ye niya donga. Yesus nama nai berdisan kanjen sulam masih. Yesus Kristus niya donga lo Yohanes ye berdisan masih. Eri niya masa kedaga Yohanes ye berdisan masa kedai. Yesus ji berdisan ni kanai ko kongji ni wujud no tolong lah. Berdisan kali wujud no tolong jenar pada musik. Acu ni ka berdisan kanju lau wa mana dia lah ni aisyah. Apa lo? Kerana ni apa bila berdisan kan orang semua ada itu, mana ada ni ada berdisan kan amu, siapa baru belum biasa, ada apa dia tak sih cula belum biasa, no, apa dia tak sih cula, kerana ni mana ada ni, apa dia tak apa ni, kerana ni mana ada ni apa dia tak sih, kerana ni ya bima berdisan kan, pasal berdisan sura apa dia tak lihat. Korean pelu kena mampu, Mio pelajar, atap pelu kena le mampu. Berisam kena ni mah lulu lulu kena le mampu ya. Anina yang ni lu, jono tak ada sen kain lagi le mampu ya. Berisam kena so, payah tak sih makan. Kalau payah tak mampu sih kan gay, eh berisam kena lu makan juga. Odi macam ni terus ha. Yang berisam ni nak le deh. Nampak ni sesuai no berisam bayi, terus yang ni Yesus suruh. Yesus Kristus ye nama orang ini kan yurah berdisan. Adik beradik tu bahamati yurah dila. Yesus nama ini kan yurah berdisan, bah berdisan ni semua ni. Kristus ni adu tewi, Kristus ni adu tejuwi, Yesus ni adu tabiat hidam. Tapi udah joma awal asa kan di cawam jiran. Johan ni jaga berdisan ga, Yesus mati ada. Yesus ye tabiat cina masih dia, ayo ngah. Adik berdisan ni Yesus ye tejen ni tejuwi ni tabiat cina pungsau ni berdisan ni gua tuh macam tu. Atau bapa jalan luar itu, asyik atau kan juga berdisan di, kadang yang jahat alai pin pin memang jahat dia alai pin pin memang so jomji di nalu kerja, kadang yang lakukan biar pin, tapi berdisan bahama alai tu bawa bawa jilu berjongong shalul lah dia, jangan luar bapa itu, dia di sana alai amin, amin, anda tu bahalul itu, berdisan gu tu bawa bawa pilo, dekhe letui, kreto ye nama naik, dekhe berdisan kene cima, polu teru bo letin hai deh cing, dan cina wujud senar. Acho lah siapa yang wujud no sen, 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 bahu lada. Acho luli pun wujud no sen tada. Siapa sahing gele siapa ye? Acho do awal lah, lama muri jauh. Wujud no lulu lulu niya. Pian te, polu apa itu pian dua le suri. Tapi ni no double rose lah tuah. Aku mah cikkan foundation sen mahupu. Kami double rose ni ku polu a whole foundation ku pian kau dua. Polu ka foundation pide a cikkan Tengah zaman, biar kau tua bi, biar tinggi mah, yo sebiji latihan sudah ambil lagi. Ajar acho ga, bahagia. Wenyen no bawa mah, lom lom le, suci suci macam siapa, miracles di macam siapa, siapa wenyen baptisan melayu bahagia le. Dan seno wenyen no balum betul le. Jono luah, like le ku, luai le no ku like doa. Ajar turu ye siapa le no, mato ramu degi dole, abolus. Jangan ada nak degi dole. Kami kata wenyen no mabah. Wenyen oleh mati, wenyen oleh melayari. Hanya kau malu mami ya. Tengah bawa ye di, asap itu je. Wenyen oleh dekik itu aja.
Polu lu lu ne retrieve lu at. Then you know Apollo ne ajai ni ni ke. Me tin ye winyi ye ya ma de ke kaung ji mingla atit ti season na to law na de ke khan sa chin ye. Winyin no ye experience ni de ke ya chin ye. Polu ne retrieve lu. Are tu ba phit mi le tu Polu ne le tui yo. A shi ya a de long khana phyut tha Polu ne a chin tui. A ne Polu ne tui de chain ma Polu wa tu ko ba lou le so lo. Baptism baby de kama, trouble let the light. Polu trouble let the light kama, tan shendo, when you know the saint that don't move the ship. Hallelujah, hallelujah. When you know, send a light. When you know, send a light of Baptist Bideku. Throw the Mumioto Pada's Gao Pio Yi. Prophet Pujai. Mumioto Pada's Gao Pio Yi. Prophet Pujai. Mumioto Pada's Gao Pio Yi. When you suit Jesus, my man and Pia, James don't be the gifts, but a master Jesus. Any gifts go to Rua, Pioni, and now got no suit Jesus to what a cap went on. And you know, though, by the guy, Jim Mayave, a child gifts got Mayawa. So Ta Udino Vienna, James don't be the gifts. Ba U Gongji Mingalalu, Pia, Jim be there. And I'll know about it, let me pretty get loaded. Bau in Sasaka, ah, he caraba shanta, umdalaba casanta balaba, ya he dalama casantalaba. Babile, John Sasaka, Jima, no tap, sujizu did a capo. Anne Genaru, Yamasa Galuma, Shokashi. Mumudo Bada's gun is ya, Chado Bada's gun, Tula Yamalu Yalem to Inglu Yalem to, and our tantalum medu. Zaganaku medu, a she and Nabudu, a mumuni at Hamadu. ညီမလိုကြီးတာတော့ပို့စိုးတာယေရှုဟာကောင်းကင်မတက်ခင်မှာဘာပြောလဲဆိုသင်တို့ဒီရဲ့ Alor Cosette Napoleon. Major no Yongi da Valley. Yeshu two chado badas galu, you're a kinney. The man or we to be a kinney. Goring do owa rasa, Sazango, jire, kicker, kitongu maduro. Kitongu maduro. Yeshu two chado badas galu, don't like the china. The young chado badas galu, my beauty. ပြောလာတဲ့နောက်ပိုင်းမှာလည်းဘယ်သူမှထူးခြားသောဘာသာစကားလို့မသုံးတော့အဲ့ဒီပဲရေရှုကယူရှယ်စပီကင်နျူးတာမ်လို့ဘာသာစကားအသစ်ကိုပြောမယ်ထူးခြားသောပြောမယ်ဆိုရင်အနောက်မှာထူးခြားသောလို့ပြန်မရေးတိုင်းထူးခြားသောဘာသာစကားမဟုတ်တာမဟုတ်အတူတူပဲဒါပေမဲ့အဲ့ဒီစကားလုံးတိုင်းတော့ပြန်မရေးတော့ဆိုလူလည်းမတူတော့ရေးတဲ့စာရေးစရာလေးကွာကောရင်သူဩဝါဒစာကိုရေးတဲ့သူကလုကာ You shall speak in new terms, Lubio, the two other Balasgao, Yomelu Yira, because of Maku Yira. And of Maku Yire, Luca Yire, Polu Yire, Yere Siato Yamatu. Arabia Bazo, deep tongues and one again, or Tamure of Yora. May Yere Siamatu. You the dam, I take you like an inch quedo, Puya. Say, I you the dam, a balafia, not a good quedo, or the Matuja Dori, a Mumu Dori, no, a Columba. I don't know, like Shinomia. အဲ့ဒါမျိုးလိုက်ရှင်းတဲ့လူတွေရှိအဲ့ဒါမျိုးလိုက်ရှင်းတဲ့သူကလည်းကိုယ်တိုင်ခြားသောဘာသာစကားပြောဆိုမပြောသူရှင်းမရှင်းတာသူကသူကိုယ်တိုင်မပြောเนาะသုံးလို့မပြောသူကထူးခြားတော့လည်းမပြောအမျိုးမျိုးလည်းမပြောခြားတော့လည်းမပြောတကူမှမပြောဘူးသူကမပြောတော့ပြောတော့သင်တော့တယ်အဲ့လိုမရအဲ့လိုမရဘူး let to experience ကအရေးကြီးတယ် တမန်တော်ဝိတုတုံလုံးမှာတော့အခါသောဘာသာစကားလို့မတုံးတမန်တော်ဝိတုအဲ့ဒီမှာအမျိုးမျိုးသောဘာသာစကားလို့တုံးတယ်မတူလို့မဟုတ်အတူတူပဲဒါပေမဲ့ရေးတဲ့စလုံးပြောင်းသွားတယ်အာမင်အဒီအရောင်ကျွန်တော်နားလေးစေခြင်းတယ်အဲ့ဒီတုံးကိုတကယ်တော့အတူတူပဲဒါပဲအားလုံးလိုက်မရှင်းနဲ့အားလုံးကဖျားသခင်ရဲ့ကောင်းငင်ကနေဝိညာဉ်တော်ကကောင်းငင်ဘာသာစကားကိုပြောခွင့်ပေးတာ ကောရင်သူဩဝါဒစာအခန်းကြီး73မှာဆိုရင်ကောင်းငင်ဘာသာစကားလို့လည်းပြောတယ်ကောင်းငင်တမန်ရဲ့ဘာသာစကားလို့လည်းပြောဘယ်လိုပဲပြောပြောဒါပဲကျွန်တော်တို့တစ်ခါမှမပြောဘူးတဲ့စကားဝိညာဉ်တော်ကြောင့်ပြောနိုင်တယ်အာမင်အဲ့ဒါအများကြီးမရှင်းနဲ့ဟာလေလုယာเนาะအဲ့ဒါအများကြီး
ne polu lu nao so join lo join la ma polu lu cha do ba da saka ne a mya yi pyo lu pyan shin ne so no myo no ta kho ma ma pyo be shin pya so no da ma man nai mu lo ma amen ne polu wa do cha do ba da saka tu wa lu ri a long tha pu pyo de tin no a paung tha nga di cha do ba da saka wo ta ywi pyo de ha tu mya a cha do ba da saka ne 7 minutes su daw polu wa ta na yi su daw ne tu mya ta na yi a cha do ba da saka ne pyo yin polu wa 3 na yi pyo de ตัวช้าตัวบาดาสกาเนี่ยบอกว่าอย่างเดียวเลยตัวสุเจซูเจ้าเนี่ยตัวเชนายเนี่ยเต็นโอเย็นนี่จะมาเลยช้าตัวบาดาสกาเลยมาเปียวอายุกันยิ่งเจนเลยมาลุกตะโกเลยมาเปียววิญญาณสุเจซูเชนยิ่งตัวน้ำมาถ่องเลยมาเลยตัวกูได้ตะขามามาลุกเวเนตัวสายตัวเองกูว่าเลวเลยอะไรเราอาบอลูเปลี่ยนเลยอเมนบอลูว่าเราเลดวีเอ็กซ์พีเดียเลดวีที่กิฟต์ตีเดมาตะเกียดว่าเกิดตัวตะเกียดที่อันนอยตินไปตีจีเนี่ยตะเกียดเชนตันเนี่ยตัวเจเนตัว ถ้าเรียกตัวน่าเลยดิแล้วกูจะมาบัตรวิญญาณเลยสิหรออันนี้มีอยู่ตัวป่าตาสกาพี่พี่อยู่โปรไฟล์พี่ใหญ่สุเจสุสุราลีแต่แกต้องบอกว่ามัลติพลายพี่เฉยเลยโอวีอินครีสพี่เฉยตัวว่าจริงแต่มาลูกว่าเนี่ยเลตวิชาวแลนด์ตัวเลตวิมันเราอินกิฟต์กับมาดูแลไปตีกันเลยไอ้ใจมันมาดูแลโอ้ลูกว่าที่มอดีอยู่บลูมาเลยสิหรอลีอ่ะเต้นอ่ะอุสังบุตร บามาเลยสิรอติโมธีเนี่ยพอรู้ติชามาเลยเนาะเต็นอ่อมยาเนี่ยตัวเลตินจีอาพิพยาธิกินเต็นกูปี้รอมูดอสุเจซูโกมาปิ้วซูเวมะนี่เนี่ยเมนเทนโลวะปิ้วซูวะปิ้วซูวะสุเจซูบาลุโพเลยอะเต็นอ่อมอุสังโพดนาวตะกัวรองาเลตินจีเนี่ยตัวพยาธิกินเต็นปี้รอมูดอสุโกบาพิยามเลยสิโลชิง มันโน้โซไปมันนี่เนี่ยสเตอร์อัพโลมสเตอร์อัพโลเดี๋ยวสัวบาลูได้สัวยักขับไปละมีตะคู่ยักขับเลยมีดอกกับปูปัวละปูจีละแล้วตีโมดิวบอลวันนักคู่มาเจ้าสาวนับไปมาตีลูกเบียวเลยเต้าเล็ดเต้นเนี่ยขามาวิญญาณสุเจสุยาวเลยปีนองงานเล็ดเต้นเนี่ยขามาเลยวิญญาณสุเจสุยาวเลยไม่บาลูอ่ะเลยไม่เอาจิ้วซัวไม่เอาตัวบัวเราเลยไม่เอากูบาลูอ่ะเลยสุดเลยเช่นเชิงเตียปูมีอะไรเราเลย ทุกสัญญาที่กูว่าเลยถ้าส่วนใหญ่จะน้องพัดด้วยอะไรก็ละปอลูรุนนี่ยังมาอัตเตนโอ้อุสังเมดัววันนี้สุเจสุชิยาอัตเตนโอสุราอัตเตนมาฮอบุอัตเตนดอสุราคุ้มยุ่งเด็ดที่พ่อบุเชชพี่เด็ดพ่อบุจะเอริเชชกูปอลเยชูคริสต์ว่าบุลูเบียวส์เป็นรูเด้เมย์ปอมังก์อัตเตนโอ้งาติซาวเป้ทุกอัตเตนโอ้มารณาในไงเด็กก้ามานายาเป้ปอมาเลยเป็นรู จะมาถ่ายยังไงเชื่อใจมาไปยังไม่รู้ไม่ยาวไปดูอุตส่าห์ไม่เชื่อกูเลยยาวพูดเลยแต่ฉันว่าวิญญาณเนี่ยสัตว์เวชีเดียดูวิญญาณเนี่ยพุ่งยาเจเนอุตส่าห์เนี่ยดูวิญญาณจะเอ๊ะไปตีเนี่ยกิฟต์เนี่ยจะเกี่ยวอุตส่าห์มรณะในไงเนี่ยจะกามรณะในเนี่ยอำมาตย์ในไงก็บลูมาไม่เชื่อในเนี่ยเต็นอมยูมาป่าวเงินเราดูพี่อำมาตย์ในไงก็ไม่เชื่อในตัววิญญาณเขาสั่งเราคุณไล่เด็ดไปพี่อำมาตย์ในไงก็ไม่เชื่อในเนี่ย ตัวตั้งเยอะวิญญาณพากินเพียร์นั่นส่วนในทุกเรื่องว่ามาทั่วเลยเยซูนามาในพิโอเลยว่าพอลุงอาทิตย์เยซูอาทิตย์แต่น้องงานมาที่ไอ้เราตัวตายเนาะสักครู่ก็มาดีนะเอาไปไล่ลงมาอย่างจังหวะพาลุลาเลสุยี่พาตะเคียนลุเลสุโรอันไวท์ ินกิฟต์เนี่ยตะเคียนอุสังบุรุษที่โมติยาตั้งเงี้ยที่โมติยาที่นี่เจ้าเล่เจ้าเด็ดมาเล่าเยี่ยวแต่ไม่พอลุงอาทิตย์ชามาเลยอารมณ์เมียวเล็ดเจนอาบีดาเมียบอกว่าสุเจสุเลยยาวบีดาเดี๋ยวเตียนเนี่ยเสียอะไรเลยสุเจสุชี ก็มาไม่ใช่อยู่ตัวพี่เราเขามาใช่ไม่ใช่ดังไปหรือไม่ยะก็เราจะข้ามาบริจูไม่ยาวเขามาบริจูพี่ผมไม่ยะอ๋อพอทวีแบบอะไรตลอดจันทร์จันทร์สาวกูจีเด็กเขามาจันทร์จันทร์สาวกูจีเด็กเขามาคริสโตเออเต็นโดเนมินิสทรีสุราตันเชนโดวิญญาณโนอัตเทมาปฏิเสธมาแค่ไหมวิญญาณโนตะโกนเนี่ยตะเกียบมาตัวไปเชชสุราอุสังลงมาเมียบัสดาฮะเจ้ามโหผู้เชชพี่เด็กเจ้าสุราก็เอเจคชันไปรู้ยัง เชชสุราก็เอเจคชันไปเรื่องสันดาบโหถ้าเจ้าตัวไปเบอร์เนี่ยพัฒนาเอเจคชันสันดาบโหเด็ดตัวอัตเทนโรสุราโรอันไวท์ที่จะเกิดชีวายาเมย์เจ้าหนูก็ไปดูหนูก็ไปดูมาลงเจ้าสาวยูไปมาลงเนี่ยเจ้าสาวสุราเอเจคชันเมย์เมื่อเอรากูวิญญาณโนก็สกับพี่เอ็ดหนูก็ไปดูพี่เราเลยเจ้าหนูดีเจ้าสาวอุทัศน์เนี่ยกับบ้ามา อับราฮัมอิสระยากรุปีดรูรูย้อนหันดูอาจารย์เนี่ยดีทัศน์ส่งเนี่ยชิมพิจารณาสาวดีกว่ามามียาอยู่เอเจคชันเนี่ยมันรู้แล้วผู้อันไวท์ที่งานดูอัดเองพอเราสอบอัตเทนโนสุรา
Marana nainya ye daga manaya. Marana nainya ye daga manaya. Ateno sa. So chano bhalo le. Chano ruha dake gu bhapse po looni le suye. Ko rain dake church ko usam le. Ko rain dake lead lo de suye. Didu di wenye su jesu le shi ame. Ra polu aku badu netu le. A polu dhaberi netu tui. A polu ye dhsaiberi netu tui le kama. Hey. เมนูนี่ย่อยๆไม่รู้เลยเมนูอะเต็นเอาอู้ซอมบ่ไม่ซินซาเลยเมนูจ้างซาถั่วเต็นบ่ไม่ซินซาเลยเมนูตั้วๆเต็นเนี่ยอะล่ะเชสโตริอู้ซอมเนี่ยโตสุดาบ่ผิดเลยงาโตรุดิงาสกาอตันจาอยู่งาน้อมตุไล่จาเฮ้โตสุดาวิญญาณอตันจาโตริอู้ตั้วไปเอดูเคชั่นมาไปเนี่ยโตริสอพยาอตันจาเออวิญญาณเนาะเนี่ยเสร็จตัวเชียเมนูอ่ะโตริอู้ตนเต็นเจนเนี่ยแล้วเปล่าเลยเมนูกูเนี่ยตันชินเนาะวิญญาณเนาะตะหยอดมาติยินล่ะๆตะคาเล่ล่
ီးဝါရင်မလုံနဲ့တဲ့ယေရှုလည်းအဲ့တိုင်းပါတော့ဝိညာဉ်တော်တဘိုးမရရင်ယေရုရှလင်ကမထွက်နဲ့တဲ့ပေါလုလည်းတိတ်ချပါတယ်ဝိညာဉ်တော်မပြည့်ဝရင်ဝိညာဉ်တော်မတက်ရောက်သေးမင်းတို့အေးဖတ်ပြို့မှာမလုစားနဲ့မင်းတို့လုစားရင်နောက်ကခိုင်းကနာတစ်ခုပေါ်လာလိမ့်မယ်အထာဘာတွေ့ရလဲတန်ရှင်းသောဝိညာဉ်တော်နဲ့ပတ်သက်ကျွန်တော်တို့ခံယူတာဟာတကယ်လေးနက်ဖို့လိုအပ်တယ်တကယ်လေးနက်ဖို့အတွက်လိုအပ်တယ်ဝိညာဉ်တော်နဲ့ခံယူပတ်သက်ခံယူတာဟာအာမင်အာမင်ဟာလေလုယာဒါကြောင့်ဘာဘာမာနေပြီလဲဘာဘာပြောတယ်ယေရှုခရစ်တော်ကထိုအသင်းတော်ကိုမရဏနိုင်ငံရဲ့တကားမနိုင်ရဘာဖြစ်လို့လဲမရဏနိုင်ငံကြောက်တာတခုပဲရှိအတန်ရှင်းသောဝိညာဉ်တော်ပဲငါသည်ဘုရားသခင်ဤဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်မှန်လေအကယ်စင်စစ်ဘုရားသခင်နိုင်ငံတော်တည်ချိန်ရောက်ပြီရှမာသဲခန်းကြီး7အငယ်28 29လောက်ဘာဒီဝိညာဉ်တော်အမိပြုတ်ရက်ဆိုးတို့နှင်ထုတ်ဒီမှာလေအမောင်နိုင်ငံကြောက်တာပါလေဝိညာဉ်တော်ကြောက်တာတမန်တော်ဝိတု30အငယ်38မှာဘလို့ရေးတယ်တမန်တော်30 38ကိုကြည့်ပေးပါဦးတမန်တော်30 38မှာထိုအကြောင်းညာဟုမူကဘုရားသခင်သည်တန်ရှင်းသောဝိညာဉ်တော်နဲ့၎င်းတကူတော်နဲ့၎င်းဒီမှာဘလို့ရေးပြီလေတန်ရှင်းသောဝိညာဉ်တော်နဲ့၎င်းတကူတော်နဲ့၎င်းနာဇရက်မြို့သားယေရှုဗိတ်သိမ့်ပေးတော်မူသဖြင့်ထိုသူသည်ဘုရားသခင်၏အခွင့်တော်နှင့်ကျေးဇူးပြုလျက်မာနညင်းစဲတော်သူအပေါင်းတို့ချမ်းသာပေးလျက်လှဲ့လေတော်မူ၏ကြည်မာနညင်းစဲတဲ့သူတွေကိုတကယ်လွတ်မြောက်ခြင်းပေးဖို့ကနှုတ်ကပတ်တော်နှုတ်ကပတ်တော်ဆိုတာဝိညာဉ်တော်မပါတဲ့နှုတ်ကပတ်တော်ကိုပြောတာမဟုတ်ဘူးတကိုးမပါတဲ့နှုတ်ကပတ်တော်ပြောတာမဟုတ်ဘူးစကလုံးနေနဲ့ကျမ်းစာကိုပြောနေရမဟုတ်ဘူးစကလုံးနေနဲ့တမိုင်းကြောင်းတွေတင်နေတာကိုပြောတာမဟုတ်ဘူးအတိတ်ကတမိုင်းကြောင်းတွေအာဗြဟံခေတ်ကအကြောင်းတွေအိဇာအဲ့ဒါတွေကနှုတ်ကပတ်တော်မဟုတ်ဘူးအဲ့ဒါ history တွေ biography တွေပဲအဲ့ဒါတကယ် what ဆိုတာကဝိညာဉ်တော်ပြောချင်တဲ့စကားအမေတော့ကျွန်တော်တို့က history တော့ပဲလိုက်လို့မရတကယ် word ကိုလိုအပ်နေတယ်။တရှင်သောဝိညာဉ်တော်သူ့တိုးတွေကိုမပြောချင်နေတာလေ။အခုဘာဖြစ်ပြီလဲ။ဝိညာဉ်တော်နဲ့၎င်းတကိုးတော်နဲ့၎င်းဗိတ်သိမ့်ပေးပြီးတော့မာနဲ့ညှင်းဆဲသောသူတို့ကိုချမ်းသာပေးလျက်လွတ်မြောက်ခြင်းပေးတယ်။ဒါကြောင့်ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏တဲ့။အကြောင်းမူကားစင်းရဲသားတို့အားဝမ်းမြောက်စရာအကြောင်းကိုကြားပြောခြင်းကငါ့ကိုဗိတ်သိမ့်ပေးတယ်။ဝိညာဉ်တော်ကဘုံမှာရှိတယ်တဲ့ဘာဖြစ်လို့လဲစင်းရဲသားတို့ကဝမ်းမြောက်စရာအကြောင်းကြားပြောဖို့ဝိညာဉ်တော်ကတည်တယ်အဲကြောင့်အဘောလူကိုလည်းအာကုလာနဲ့ပိကိလာလင်မယားနဲ့အောင်ပြန်ခေါ်ပြီးပြန်တင်တာလာလာမင်းရဲ့ဩဝါဒအချို့တွေလွဲနေတယ်မင်းမသိသေးတာတွေအချို့ရှိတယ်ဟိုအောလူအဘောလူရဲ့တပည့်တွေကလည်းဘယ်သူကတင်လဲပေါလူကတင်တယ်မင်းတို့ဝိညာဉ်တော်မတက်ရောက်သေးဘူးလာဆိုလက်တင်လိုက်တာဝိညာဉ်တော်စင်းချလာတယ်ဝိညာဉ်တော် break through တကယ်ရတင်တာမှလေချို့တော့ break through တွေမရတာလေ foundation ကိုကမှားလေနှုတ်ကပတ်တော်နဲ့ပတ်သက်ပြီးဝိညာဉ်တော်နဲ့ပတ်သက်ပြီးခံယူတယ်လွဲရင်ချို့တော့ break through တွေကျွန်တော်မရနိုင်အာမင်ရဘာဆက်ဖြစ်ပြီလဲဆိုတော့တမန်တော်ဝိတုအခန်းကြီး19ကိုပြန်သွားရအောင်တမန်တော်19မှာတမန်တော်19အငယ်17ဘုရားသခင်သည်ပေါလုလက်ပေါလုသုံးသောပဝကပန်းတစ်ခုခုကိုအနာရောဂါရှိသောသူတို့စီပေးလိုက်၍သူတို့သည်အနာရောဂါနှင့်ကင်းလွတ်ကြ၏။နတ်ဆိုးထွက်သွားကြ၏။ထိုအခါဟာဟာပေါလုဘာလုပ်နေတဲ့အချိန်လဲပေါလုက miracles လုပ်နေတဲ့အချိန်ဝိတ္တိပေးဒိန်ဒိန်ဒိန်နဲ့ချတယ်။အဲ့ဒီမှာဘာဖြစ်လဲဆိုတော့ယူရလူချို့တွေရှိတယ်။အဲ့ယူရလူချို့ကဘာလုပ်လဲဆိုတော့တကီဝဆိုတဲ့ယေဘရဟိမင်းရဲ့သားတွေခုနှစ်ယောက်ရှိတယ်။ဘာလို့ကြာလဲဆိုတော့သူတို့ဒီ
အငယ်စတော့ဖျောက်ထိုးခါအရရတို့လက်လေ၍အဋိဋ္ဌံသစ္စာကိုပေးတတ်သောယူရတို့အချို့တို့ကပေါ်လူဟောသောယေရှုကိုငါတို့ဒီတိုင်တယ်၍သင်တို့ကိုအဋိဋ္ဌံသစ္စာပေးဟုဆိုလျက်နတ်ဆိုးဆွဲသောသူတို့အပေါ်မှာသခင်ယေရှုရဲ့နာမ၌တကယ်ဝမ်းမြည်ရှိသောယေဘုယျမင်းသားခုနှစ်ယောက်တို့သည်ထိုးသို့ပြုကြ၏နတ်ဆိုးကလည်းယေရှုကိုငါသည်တန်ရှင်သောဝိညာဉ်တော်ဘပ္တိဇံရနော်တကိုရှိတဲ့ယေရှုကိုငါသည်ပ
ไม่รู้อะไรไม่ดีอยู่เลยดูนิ้วเบี้ยวสูบีเนี่ยนั่นโซ่สวยตัวดูดิตัวรูปบอดูคงใจอยู่นายเด็กเพี้ยลุยยันในเสด็จเจ้าทัวร์อีมาเอาไว้อาเวอาณาญาเนี่ยพี่ยาเลยอ่ะอ่ะพี่ด่าเลยตะกี้ว่าเหตุตาปอลุยยันวิญญาณตาเรียมอบูเยชูยันวิญญาณตาเรียมอบูว่าปอลุจะไปสวยน้องพี่ยิ่งพี่มาเยชูจะไปสวยพี่ยิ่งพี่มาว่าตะกี้ว่าตาสัวไปเจ้าสวยสวยเถียนนั่นโซ่สวยงาปอลุตีเลยเลยไม่รู้ปอลุจะไปละมอบูเลยไม่รู้เยชูอ
Golong show, Golong can, Golong deep. The King Piai ministries are Arabia Ballet, ye shoot crypto your ministries are. Then she know when you know if you are to be Usama. Then also when you know if you are to be Usama. And the general banale am Nesro. Then she know when you know her. Christian life get a diga ye chisom ogo. Tu lakhan tu su jesus ri lakhan tu ye lou sa lakhan me ko ro name sin me twen lo la ro ma la ne lou lo mi ya ku wa jano lo che cho ko name sin me twen kai ne aw ka yin sa ka de tu ma mho da atat sa pa wo ma ma lo da win yin no phya ha a ye ji song pok ko be jano lo khrist shi tu tiao phit la win yin พระทิงวิญญาณน่ะซုံးมาเป็ดเป็นตะเหมยตัวตัวนี้พระทิงตาผิดจ้ะวิญญาณน่ะเราตื่นไปเลยพระตาฤวิญญาณน่ะตื่นไปเลยวิญญาณน่ะมวยได้ตัววิญญาณผิดเลยเราวิญญาณมวยล่ะล่ะตันชินน่ะวิญญาณน่ะจะมวยล่ะดุริยะมวยจริงตัววิญญาณน่ะจะมวยล่ะแม้ไอ้วิญญาณน่ะเนี่ยลุษาหมู่ฤอูเราเนี่ยไม่อยากอูลักขันตัวตัวเนี้ยผิดสิวตัวอยากได้อาเปจินอะเงินน่ะเสยออกไปอ่ะอะเงินน่ะเสยโทดุทะคิงพระยาตาตนาฤดิตะโกเนี่ยโตบัวอยู่อ่อมเน
比奥面。Holy Spirit loaded it. Holy Spirit loaded it. Hallelujah. Hallelujah. Dima Kucheno, Alon Pau, Tisichen. Poluga. Minus. Tashendo, Winino, Tayota. Poa Pabiole, Haruchen or Matigu. Paile. Repoluga, Chicken. Let him sit down, eh? Tashendo, Winino, through Boton, eh? Not a suchizu, the through Martin Shala. Christian lifestyle, sir. When you suit Jesus, they must say, yeah. Christian at the task, when you know, they must say, yeah. When you know, slow shamu in LA, must say, yeah, geniame. So when you know, you suit Jesus, Boma, don't long love, but a young name, la. Yahoo, cut the last or lower my coat, imagine the amyan. The am yahoo color, my capu, I'm a general ruin, no longer, like an air. General rua, father, ye, my genetic. Daddy, like Campbell, yank. ကျွန်တော်တို့အာဘောလူတွေနဲ့တွေ့တာများသွားတဲ့အခါမှာဒါတွေဟုတ်ခက်ပါတယ်ဒီ dimension ကြီးထဲမှာရှောက်လမ်းကိုခက်တယ်ဘယ်ဖျားတိကတင်းတို့မှာခက်စေခြင်းဘူးဒီဘက်ကိုခုပြောင်းလာစေခြင်းတယ် တော်တော်လေးကိုပေါ်လူရဲ့လေးစားအားကျရတဲ့ပေါ်လူကိုယ်တိုင်ပြန်ပြီး recommend ပေးရတဲ့ teacher တယောက်ပြန်ဖြစ်လာတယ်ဘယ်သူတင်ပေးလိုက်လဲဆိုတော့သူတို့အာကူလာနဲ့ပြစ်ကီလာခေါ်ပြီးတင်ပေးလိုက်တာအာကူလာနဲ့ပြစ်ကီလာကလေကျွန်တော်တချို့သောဒီ training တွေမှာ we're on leadership တွေမှာမစ်ရှင်တစ်ခုကိုကျွန်တော်သွားမယ်ဆိုရင်ကျွန်တော်တွေမစ်ရှင်မှာလေးဆရာဝန်တွေလည်းလိုအပ်တယ်စီးပွားရေးသမားတွေလည်းလိုအပ်တယ်အခြားသောပညာရှင်တွေလည်းလိုအပ်တယ်ဒါပေမဲ့ဒီလူတွေကဘာလို့ဘူးလို့လို့လဲဆိုတော့အလုပ်ပဲတစ်ကြွမှမရနှုတ်ကပတ်တော်သိပြီးတော့တကယ်
อหมู่รอซองเตียวเนี่ยณะลงนะสิทธิ์แต่จํานวนมาชื่อยะเปาะลุเนี่ยคีซินอ่ะดิทุซันเนี่ยตําแมนอชินเปาะลุเนี่ยคีซินมาดิตําแมนอวิทุอคันจี 16 รอบไปมาเปาะลุเนี่ยคีซินมาดิบดุชื่อเลยสรอกติมอธีสรอาชื่อเงินๆเนี่ยอหมู่รอเนี่ยมาตัดจั่วเลยนึกกระปัดตอนเนี่ยยงจีเจ้ามาสึกอาชื่ออหมู่รอมาตัดจั่วเลยลุงเงบาเลยเปาะลุเนี่ยมินิสมาเนาะเตียวบดุบาเลยสรอกติลาสรเปาะฟะบาเลยเออเปาะฟะบาเลย တက်ကြွားတဲ့လူငယ်ပါတယ်ဘာမှမဆိုအစေခံပဲဘာမှမဆိုလုပ်ပေးမယ်နောက်တယောက်ပေါ်လူရဲ့မစ်ရှင်မှာဘာသူပါသေးလဲဆိုရင်အာကူလာနဲ့ဖြစ်ကြည်လာပါတယ်သူတို့ညကစီးပွားရေးတမားတယ်ပတ်စံနဲ့ပတ်သက်ပြီးတော့ငွေဘယ်လိုမျိုးရှာမလဲဘာလို့အကုန်နားလဲပြီးတော့ပေါ်လူရဲ့နောက်မှာဘာသူပါသေးလဲဆိုတော့လူကပါတယ်လူကဆရာဝန်အဲ့တော့ဆရာဝန်ပါတယ်ဘစ်စနက်မန်လင်မယားတွေပါတယ်ပြီးတဲ့အခါမှာအမှု
တကယ်လို့တို့ရလေ mission နဲ့ ministry တွေလောက်ဆောင်နေခါမှာကဘာမှာဆိုရင်ဒီတကယ် leadership school တွေမှာဆိုဘလို့ train လဲဆိုတော့လေအာဖရိကကိုလွတ်မယ်ဆိုသူတို့ကအသင်းတော်မှာတခါတည်း order ခေါ်တာကဲအာဖရိကကိုသွားမယ်ဆရာဝန်ဘယ်သူရှိလဲဆရာဝန်စက်ကက်ချင်တဲ့သူထွက်လာအာဖရိကမှာသွားပြီးဆရာဝန်လုပ်မယ်ဆိုတခါတည်းခေါ်တာအာဖရိကမှာပတ်စံသွားရှာဖို့ပြောမှာမဟုတ်နော်ဆရာဝန်လုပ်ရင်းနဲ့ ministry တက်စက်ကက်မှာ hallelujah တခါတည်းခါတည်းအကုန်ကဲအာဖရိကမှာ engineer လုပ်မယ်သူ construction တွေလုပ်မယ်သူ engineer လုပ်မယ်သူတခါလေးစက်ကက်ကဲတရုတ်ပြည်မှာစိစာတင်မယ်သူအာတခါလေးသူကစက်ကက်ရင်သူတို့ကိုယ်တိုင်တရုတ်စာတွေတခါလေးလေးရလေးစာတွေကြက်ရတယ်ကဲအဲ့မှာဘာလာယူလဲဆရာဝန်လည်းစုံပြီး engineer လည်းရပြီးစီးပွားရေးသမားလည်းရပြီးအိုးတကယ်ကုန်သွယ်မယ်သူလည်းရပြီးဟိုမှာ company ထောင်မယ်သူလည်းအကုန်ရရင်အကုန်လုံးအဖွဲလိုက်တခါလေးသွားတရုတ်ပြည်သွားသာသနာသွားပြုသွားအာဖရိကကိုသွားအဲ့လိုချာအကျိုး mega church တွေအဲ့တိုင်းဆိုတာကျောင်းမြန်မာနိုင်ငံမှာ mega church တွေတိတ်မရှိသေးဘူး mega church တွေအတင်းသားတောင်းချီတိတ်ချီရှိတဲ့တော့ရှားသေးတယ်ပြီးတော့လေတကယ်ပညာအရန်တက်သွားရင်လေခရစ်တော်အတွက်အစီမခံကြတော့ခရစ်တော်အတွက်ဖိုးကမပေးကြတော့မလုပ်ကြတော့ငွေကြီးလောက်ပဲပါဝင်လာတော့ကိုယ်တိုင်မဆက်ကလာကြတော့မှားတယ် ministry ဆိုတာတကယ်တော့အမှုတော်ပဲခေါ်တာမဟုတ်တော့ ministry ဆိုတာယုံကြည်သူအားလုံးလုပ်ရတာဖြစ်သွားတယ်ယုံကြည်သူတိုင်းလိုက်ဖြစ်အပ်တော့နမိတ်လားအလကားပေးတာမဟုတ်ဘူးစိတ်မပါဘဲနဲ့ဗျာမပေးဘူးယုံကြည်သူတိုင်းလိုက်ဖြစ်အပ်တော်နမိတ်လက္ခဏာဟူမူကငါးကြီးနာမောင်အမိပြုရဲ့နဆိုးတို့နေထုတ်ကြလက်တဲ့ထူချသောဘာသာစကားတို့ပြောဆိုကြလက်တဲ့မကြမ်းပါသောသူတို့ပေါ်မှာလက်ကိုတင်ပြီးချမ်းသာပေးကြလက်တဲ့နာငင်းချင်းတွေဖြစ်တယ်တကောနမိတ်လက္ခဏာအွဲတွေဖြစ်တယ်အားလုံးဆက်ကပ်လို့ရအရင်တော့လေဝိမျိုးမှာလေဝိမှာလေဝိယေဘရောဟိမှာယေဘရောဟိပဲမင်းနစ်ရီနဲ့ပတ်သက်အခုကတော့ယုံကြည်သူတိုင်းကိုဖျားသိခင်တကားပေါ့ဒါကြောင့်မို့နောက်ကာလမှာလူမျိုးတကားတို့ပေါ်သူငါးကြီးဝိညာဉ်ငါသွန်းလာမယ်တင်းတို့တာသမီးတို့ဒီ prophet ညာနဲ့ဟောကြလိမ့်မယ်ငါးကြီးအမှုကိုဆောင်ရတော့ယောက်ျားမိန်းမတို့ယောက်ျားလည်းရတယ်မိန်းမလည်းရယောက်ျားမိန်းမတို့ပေါ်သူငါးကြီးဝိညာဉ်ငါသွန်းလာမယ်ဒါတမန်ဟောင်းမှာကြည် man of god ပဲရှိတယ် woman of god ကြီးရှားတယ်ဝိညာဉ်တော်ရဲ့ anointing နဲ့ဆက်ကက်ခဲ့တာယောက်ျားတွေပဲရှိတယ်ဒါပေမဲ့နောက်ဆုံးတော့ကာလမှာတော့ငါးကြီးအမှုကိုဆောင်ရတော့ယောက်ျားမိန်းမတို့ပေါ်သူငါးကြီးဝိညာဉ်ငါသွန်းလာမယ်ဒါကြောင့်ပင်တေကုတ်တီမှာတမန်တော်ဝိထုမှာပင်တေကုတ်တီမှာတစ်နှစ်မှာဝိညာဉ်တော်တောင်းလာတော့အမျိုးသမီးတွေအများကြီးပါတယ်အဲ့မှာမေတော်မာရီကိုယ်တိုင်ပါတယ်အမျိုးသမီးတွေပေါ်မှာဝိညာဉ်တော်တောင်းလာမျိုးသားတွေပေါ်မှာဝိညာဉ်တော်တောင်းလာပြီးတော့ဘာပြောသေးလဲအသက်ငယ်တော်သူတို့ဒီတဲ့ဗျာဒိတ်ယူပါယုံတို့မြင်ကြမယ်ဟာအသက်ငယ်တဲ့ကလေးတွေပေါ်မှာလည်းတောင်းလာတယ်ဒါဆိုရင်အထိပ္ပယ်ပါတယ် ministry ကဏ္ဍအသီးသီးမှာတက်ကြွတဲ့သူတွေအကုန်လုံးကသူတို့ရဲ့အရေးချင်းတွေရောသူတို့ရဲ့နှုတ်ကပတ်တော်လေ့ကျင့်မှုအားကောင်းမှုစိတ်အားကြီးမှုနဲ့ဝိညာဉ်တော်နဲ့ပြည့်ဝမှုနဲ့ဘုရားနိုင်ငံတော်မှာဆက်ခဲ့ကြတယ်။အာမင်ဒီမှာပါဝင်တဲ့ညီကောင်မောင်တို့များဟာအာကူလာတို့ပြည့်ကီလာတို့လို့အံ့ဩပွေဆက်ကတ်တော်ညီကောင်မောင်တို့များဖြစ်ပါစေ။ဟာလေလုယာနှုတ်ကပတ်တော်ပေါ်မှာလေ့ကျင့်တော်သူနှုတ်ကပတ်တော်ပြန်တင်နိုင်တော်သူနှုတ်ကပတ်တော်ကျွမ်းတော်သူဟဲ့ငါဒီရည်ကကူလိုက်တာတွေအရင်ကငါများလို့ငါနှုတ်ကပတ်တော်နားမနေတော့မလုံနဲ့နောက်ဆုံးတော့ကလာမှာမပေါ့။ဖခင်အတွက်ဘာမှမဆိုလုပ်မယ်လို့ဆုံးဖြတ်ချက်ချ။ဖခင်အတွက်ဘာမှမဆိုအသက်ရှင်မယ်။လုပ်ရမယ်။ဟာလေလုယာ။ဟာလေလုယာ။ဒါဒီမှာပါဝင်တဲ့ညီကောင်မများ။အာကူလာနဲ့ပြစ်အာကူလာနဲ့ပြစ်ကီလာကလူတွေအများကြီးတွေမှပေါ်လာပါသေး။အချို့တွေအာကူလာရှိပြီးပြစ်ကီလာမတွေ့သေးတဲ့လူတွေလည်းရှိတယ်။ချို့လည်းပြစ်ကီလာရှိတဲ့အာကူလာမတွေ့သေးတာလည်းရှိမယ်။အချို့လည်းအာကူလာတော့ရှိတယ်ပြစ်ကီလာအိမ်မှာမပြောင်း။အချို့လည်းပြစ်ကီလာတော့ရှိတယ်အိမ်မှာအာကူလာရမပြောင်းလဲသေးတာလည်းရှိမယ်။နော်ဆူတောင်းနေတော့ကြ ాయి မပါလာပြောင်းလဲသေးဘူးတွေအများကြီးရှိမှာပါဒါပေမဲ့လည်းကျွန်တော်ယုံကြည်တယ်ဒီမှာရှင်ကြီးကိုမောင်တော်မများအာကူလာပြကီလာတို့ ਨੇ အတူတူဘုရားသခင်ကအံ့ဩဖွယ်ကျွန်တော်တို့ဒီနေ့အကြီးမားစွာအသုံးပြုမယ်လို့အရောက်တိုင်းကိုကျွန်တော်ပြောပြခြင်း ਨੇ ဟာလေလုယာရာခဘာဟာစတာရာဘာကရှိခါလာပါအရှင်အံ့ဩဖွယ်ကျွန်တော်တို့ကိုဗိတ်သိမ့်မယ်
ကျွန်တော်တို့ရဲ့အဖြစ်ဖြစ်တယ်ဟာလေလုယာ